မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်ရဲ့မိတ်ဆွေတွေအားလုံးကာယဒုက္ခစိတ်ဒုက္ခနှစ်ဖြာသောဒုက္ခနဲ့ပြည့်စုံပြီးဘေးပရာတွေဝေးကွာကြပါစေကြောင်းဥစွာဆရာကမေတ္တာပို့ဆုတောင်းပေးလိုက်ပါတယ်ဒီနေ့မှာတော့ဆရာတို့လာတိုင်းအမြဲတမ်းလှုပ်ထုတ်ထားလို့ရတယ်အထူးရဲ့နေရာလူတိုင်းကလည်းမိတယ်ဆရာရဲ့ပတ်စံဝင်ကျင်တာဘာရဲ့နေရာမိဟောကန်ကမိတ်ဆွေတွေကလည်းဆရာရဲ့မွေဝင်ကျင်တာဟောအွန်လိုင်းကမိတဲ့မိတ်ဆွေတွေကလည်းဆရာရဲ့မွေဝင်ကျင်တာလို့ပြောတဲ့မိတ်ဆွေများအတော့ဒီနေ့မှာတော့ငွေဝင်စီတော့လက်ပွင့်စီတော့ဒီဒီဇင်ဘာလမှာမဟုတ်ဘူးလာတိုင်းအမြဲတမ်းလှုပ်ထားတင်တော့အမတန်ကိုအစွမ်းထက်တော့ရေရာလေးတခုကိုဆရာကပေါ်ပြပေးမယ်ဒီနေ့မှာတော့မတ်ငွေခင်တဲ့မတ်ငွေဝင်တဲ့အတွက်ပဲခေါ်ခေါ်ငွေကြီးနဲ့ပတ်သက်လို့ငွေကြီးဝင်လာအောင်လက်ပွင့်လာအောင်လေငွေကြီးအပိတ်ပင်အဟန်ဒါမရှိစီပဲအဆတ်ဆာရရလူတိုင်းလူတိုင်းလူမျိုးတိုင်းလှုပ်လို့ရတဲ့ရေရာလေးတခုကိုဆရာကလွယ်လွယ်နဲ့ထိရောက်စီပြီးတော့အားလုံးလိုက်လို့လူမျိုးမရွေးဘာသာမရွေးလိုက်လို့လို့ရတယ်ရေရာလေးတခုကိုဆရာကအားလုံးကိုရေရာလေးထပ်ကိုတတ်တဘောလေးတခုကိုအားလုံးကိုဆရာကပြီးမှဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဆရာတို့ဗမာဇက်ကပုံမှကြားဟုံးမှာပေါ့ဂျိုကုတ်ရှိရာဂျိုကုတ်လားထို့တူပဲဟောအဆိုးမှနေရင်အလိုလိုဆိုးသွားကြတယ်လို့ပေါ့အကောင်းမှနေတဲ့အခါလည်းအလိုလိုကောင်းသွားကြတယ်လို့ပေါ့ဗျာနော်ဥပမာဆရာထပ်ပေးရရင်သဘောထဲမှာစံနေထည့်ထားမယ်အဲ့ဒီသဘောတွေကစံနေကိုတဲလေးတကုံပဲပုတ်ထည့်လိုက်အဲ့ဒီစံနေဟာတမင်းအဖြစ်ချက်စားလို့ဘလို့မှမဖြစ်တော့တယ်လို့ပေါ့ထို့တူပဲစံစံချင်းချက်မှာပါတမင်းဖြစ်တယ်လို့နံ့နံ့ချင်းချိန်မှာသာစီဖြစ်တယ်လို့ပေါ့ဂျိုကုတ်ရှိရဂျိုကုတ်ပဲသွားတယ်လို့ပေါ့ဗျာပတ်စံရှိရပတ်စံလာစီမဲ့ရေရာလေးဖြစ်ပါတယ်သို့မဟုတ်အစီအရာလေးတစ်ခုဖြစ်ပါတယ်ဆရာမျက်စိတဲ့ဥပမာမြင်အောင်ပြောရရင်ဆရာတို့ငွေရှိတဲ့နေရာငွေလာအောင်ပေါ့ဥပမာဆရာပြောရရင်အဖဆရာဒေါက်တာမင်းတင်ခါပေါ့အင်မတန်လေးစားရတဲ့ဆရာကြီးပါဆရာတို့တော့မမီလိုက်ဘူးသို့တော်ဆရာဥပမာပြရရင်ဟောအဖရဲ့ဟိုပစံလေးတွေတုံးတဲ့အခါငွေလေးတွေကိုရှစ်တယ်ပြောတယ်လို့ပေါ့ကိုကိုရှင်းမှာကိုရှိလာတယ်လို့ပေါ့ထို့အတူပဲဟောပြားဆွဲတော်မဟုတ်စိတ်ဘာညာအများကြီးရှိပါတယ်တချို့ဆိုရင်ဟိုချွေလာငွေလာတွေထိုးကြတယ်ငွေဝင်အောင်ဆရာပေါ်ပြပေးမှာဒီနေ့ကတော့ပတ်စံဆိုတော့ idea လေးတစ်ခုရတာပတ်စံရှိရပတ်စံလာစီမဲ့ရေရာလေးဖြစ်ပါတယ်ဒါကတော့ဆရာတို့မြန်မာပတ်စံလေးတွေပေါ့ဥပမာဆရာပြောရရင်ဆရာတို့50တန်းရှိမဲ့100တန်းရှိမဲ့200တန်းရှိမဲ့500တန်းရှိမဲ့1000တန်းရှိမဲ့5000တန်းရှိမဲ့10000တန်းရှိမဲ့ဒီလိုမျိုးအတီးတီးငွေကြီးနဲ့ပတ်သက်ပြီးတော့အားလုံးကိုဟောဒီလိုလေး500တန်းဆိုလဲ500တန်းလေးထက် plus 8တက်သုံးမဟုတ်ရင်တွဲကုန်လိုက်ပေါ့အဲ့လေးနဲ့ဟိုကလလေးနဲ့ဖြစ်ဖြစ်သုံးမဟုတ်ရင်ပလတ်စတစ်လေးလောင်းပြီးတော့တွဲကုန်လိုက်ပေါ့ငွေလေးတွေကိုစွန့်ရလို့ပေါ့ငွေကြီးလေးတွေအားလုံးကိုတရွက်ချင်းစီပေါ့မတူညီတဲ့အရွက်စီလေးတွေအားလုံးကိုဆရာတို့ဟိုမိမိရဲ့မိသားစုအိမ်မှာဖြစ်စီဆိုင်မှာဖြစ်စီကတ်ထားပြီးတော့မိတ်ဆွေရဲ့ငွေကြီးချီအောင်ငွေကြီးလာအောင်ကံပွင့်လက်ပွင့်စီပြီးငွေဝင်အောင်ဓာတ်လေးဖမ်းမှာဖြစ်ပါတယ်ဟောင်းကြီးဆိုတော့အဲ့ဒီလိုပေါ့900တန်းလေးတကယ်လို့မဆရာကြီးအစ်စ်ကြတော့အိမ်တွင်နဲ့ကြောက်ရတယ်ဆရာအိမ်တွင်တကုတ်ကြောက်ရတယ်ဆိုတော့မိတ်ဆွေများကတော့ဒါလေးတွေကိုဆရာတို့ဟိုဓာတ်ပုံရိုက်ပြီးတော့ပုံစံတူလေး print ထုတ်ပြီးတော့သို့မဟုတ်ပုံစံတူလေးထုတ်ပြီးတော့ပဲဖြစ်ဖြစ်ဒါလေးတွေကိုဆရာတို့ plastic ထဲလောက်ပြီးထည့်ထားပြီးတော့ဒီလိုချတာတဲ့ငွေကြီးလေးဖြစ်စီသို့မဟုတ်လို့ရှိရင်ဆရာတို့ဂတ်ထူစာရွက်တရွက်ပေါ်မှာဟိုဟိုလေးဆွဲလိုက်ပေါ့ line ပေါ်မှာဆိုရင်ဆရာတို့ကသမားတွေလောက်တတ်ပါတယ်သူတို့ဟိုကွန်ပျူတာသမားတွေလောက်တက်တယ်ဒီလိုမျိုးလေးအရွက်ပြည့်လေးပါဆရာတို့အရွက်ပြည့်လေးပေါ်မှာဒီမှာ200 300လေးဆိုပြီးတော့တန်းစီပြီးတော့မြောင်ငွေလေးတွေကိုအကွက်လေးနဲ့ဆွဲလိုက်ဥပမာ900တန်း1000တန်းအဆရှိတဲ့အရွက်လေးတွေပေါ့50တန်းလေးတွေမတူညီတဲ့အရွက်လေးတွေကိုဆာရွက်လေးနဲ့ထုတ်လိုက်ပုံစံလေးပုံလေးထုတ်လိုက်ထုတ်ပြီးတဲ့အခါမိတ်ဆွေရဲ့အိမ်အဲ့ကမ်းမှာဖြစ်စီသို့မဟုတ်လုပ်ငန်းဈေးဆိုင်ဆိုင်အပေါက်မှာဖြစ်စီမိတ်ဆွေအိမ်ရဲ့ဟိုနေရာမှာဖြစ်စီချိန်ပြီးတော့ကတ်ထားပါမယ်ဆိုလိုတာကအဲ့ဒီသဘောဟာငွေရှိရဖို့ငွေလာတဲ့သဘောပဲဖြစ်ပါတယ်ဆရာပြောတာနားလည်မတင်တာเนาะဟော900တန်း1000တန်း500တန်းဒီငွေရှိအောင်ငွေလာတယ်ဥပမာမျက်စိတည်းပြောရရင်မိများမိနိုင်ရေများရေနိုင်သူကရက်ွက်တဲ့အခေါ်သုံးနေကြစကားလေးနဲ့ဆရာလည်းပြောလိုက်မယ်အဲ့တော့မိတ်ဆွေနာမှာဟောဧကန်းထဲမှာတချို့ဆိုလို့ရှိရင်ပုံတွေတွေ့ဘူးမှာဟောနေရာဒီမှာစေးရေးပကြီးတွေမှာငွေဖလားထဲမှာငွေတွေချန်ကျနေတာမျိုးဟောအဲ့ဒါဆိုရင်ချွေမိုးငွေမိုးရွာတယ်လို့ပေါ့တို့တူပဲဟိုစလာကငွေရှိရငွေလာတယ်လို့ဖြစ်ပါတယ်အဲ့တော့ဆရာရဲ့မိတ်ဆွေတွေအားလုံးက
ဟိုပတ်စံလေးတွေကိုအစ်စ်ကိုပဲတွဲတွဲဒါမှမဟုတ်လို့ရှိရင်ဟိုပတ်စံဟာလားဟိုပုံတူလေးတွေတွဲထုတ်ထားတဲ့ပုံစံလေးတွေကိုဆွဲဆွဲထားပြီးတော့နေရာမှာဗကြီးဖြစ်တော့လကောက်တော့မဟုတ်ရင်အိမ်အပေါက်ချံအပေါက်ဈေးဆိုင်အပေါက်မှာမိတ်ဆွေတို့ရဲ့အဲခန်းအိမ်ငွေဝင်လာမဲ့နေရာတွေမှာဘယ်နေရာမဆိုးချိတ်ဆွဲထားလို့ရပါလဲဒါပြီးတဲ့အခါနေ့စဉ်ကိုကဘာလို့ရမလဲဆိုတော့မိမိကလည်းငွေစက်ကူလေးပြီးတော့ကင်ပြီးတော့နေ့စဉ်မပြားလောက်ပြရမှာကဲအဲ့ဒီပတ်စံပုံလေးတွေကိုပုတ်ပြီးတော့ဘာနဲ့ပုတ်ပုတ်ပုတ်ပတ်စံနဲ့ပုံရင်ရပြီနေ့ရက်မိတ်ဆွေတွေကိုငါအိမ်ဝင်အောင်ခေါ်လိုက်ပါဦးဆက်ပြသည်လားနေ့ရက်မိတ်ဆွေတွေကိုငါအိမ်လာအောင်ခေါ်လိုက်ပါဦးဆရာတို့ပြာလော်ကီပညာမှာဆိုဆရာရှိတယ်လက်ဝဲခိုင်းနေပါလိမ့်မှာဆိုရှိတယ်ဒါကတော့အကျေတဝန်ဆရာပြောမပြချင်ဘူးတချို့လေဆိုငွေပွားအောင်လေသူတို့ငွေခေါ်တဲ့အစီအစဉ်လေးဆရာတို့ညမရှိထုံချမ်းနေမှာအများကြီးတာဝန်ခါတွေရှိတယ်ငွေဝင်အောင်လို့တချို့ဆိုရင်ငွေယူတာခိုင်းတာလည်းရှိတယ်ဒါတွေကိုပြောတာမျိုးဆရာကငွေရှိတဲ့နေရာမှာငွေလာအောင်လို့အစီအရင်လေးတစ်ခုလုပ်တာအဲ့ဒီတော့နေစဉ်မှဖြစ်နေတိုင်းထားတဲ့အခါဟိုမနမိုးလေးနဲ့အခါဖြစ်ဖြစ်မိတ်ဆွေတတိရတဲ့အခါပတ်စံလေးနဲ့အဲ့ဒီငွေပေါ့ငွေကတ်ထားတဲ့ပကြီလေးမှဖြစ်စေပတ်စံချိန်ထားတဲ့တွဲလေးလေးမှဖြစ်စေနေရမိတ်ဆွေအပေါင်းအသင်းတွေကိုငွေဟိုနေရမိတ်ဆွေတွေငါအိမ်ကိုလာအောင်ငါရှိကိုလာအောင်ခေါ်လိုက်ပါဦးခေါ်ခဲ့ဆိုပြီးတော့အဲ့ဒီပတ်စံလေးအဲ့ဒီမိမိကတ်ထားသောဆရာပြောတဲ့အစီအရင်လေးချထားသောဓာတ်ငွေဓာတ်ဘတ်ကျားတာကိုခေါင်းစဉ်နေပြလိုက်ငွေတက်ပချီကားပေါ့ငွေတက်ပချီလေးနဲ့ငွေတွေဝင်အောင်ရိုက်ပုတ်ထိတွေ့ခေါ်ပါမိတ်ဆွေထူးထူးခြားခြားကောင်းပါလိမ့်မယ်ဘာကြောင့်လဲဆရာ2023ခုတစ်ခုလုံးမှာဆရာဘောကန်းမှာကောဆရာကိုယ်တိုင်ကောအားလုံးကိုဆရာစမ်းတက်ပြီးမှဘေးကဖြစ်တဲ့အတွက်လုပ်တဲ့မိတ်ဆွေတိုင်းဟာထူးခြားသွားတာကိုဆရာတက်သိနေတယ်ကွာချိတဲ့အတွက်မိတ်ဆွေတို့ဒီရရလေးကိုဆရာအထူးလက်ဆောင်ပေးပြီးတော့ဒီဗီဒီယိုလေးကိုဆရာမျှဝေလိုက်ခြင်းဖြစ်ပါတယ်ဒီရရဟာဘာမှမကတ်ခဲပဲနဲ့ငွေကြီးအထုကံကောင်းပြီးတော့အင်မတန်ကိုစွန့်ထတ်တဲ့ရရရဖြစ်တာတော့ဆရာလက်ကမောက်ခံပြောရပါတယ်အဲ့တော့ဒီရရအစီရင်လေးကိုမိတ်ဆွေတို့အားလုံးလုပ်ထားလို့ရတယ်အချို့ကလည်းပြောမယ်ဆရာကြီးကျွန်တော်ကတော့ထိုင်းမှာကျွန်မကတော့ထိုင်းမှာကျွန်တော်ကတော့အမေရိကန်မှာအမျိုးမျိုးမိတ်ဆွေများကလည်းကိုဝင်ကျင်တဲ့ပတ်စံပုံကိုပတ်စံကိုလုပ်လို့ရတယ်တို့တော့ဒုနိုင်ငံရဲ့ဟောငွေကြီးနဲ့ပတ်သက်တဲ့ဆိုင်ရာ rule လေးတွေကိုတော့ review site ပေါ့ဒါပြီးတော့ပတ်စံပုံလေးတွေအစ်စ်ပဲကတ်ကတ်အတုပဲကတ်ကတ်အစ်စ်ကတော့ပူကောင်းတာပေါ့ဗျာ။တော့တို့ရတယ်တချို့မိတ်ဆွေမိဘအများကြတော့ခက်ခဲတယ်လေ။တချို့ကြတော့လဲခွာယူမယ်လေနော်။အဲ့တော့မတူညီနိုင်တဲ့အတွက်မိတ်ဆွေတို့ဘလို့လှုပ်လို့တင့်တော်တယ်လို့လို့ရတယ်။အဲ့ဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဆရာပြောတဲ့ရည်ရည်အားလေးကိုတေချာအထူးစီရင်လေးငွေ budget ငွေတာဖမ်းတဲ့သဘောလေးကိုလှုပ်ပါ။လူတိုင်းလှုပ်လို့ရတယ်အားလုံးနဲ့တဲ့။အားလုံးနဲ့တဲ့တယ်မလား။ဆရာလည်းငွေနဲ့တဲ့တဲ့တယ်။အဲ့ဒါကြတော့မိတ်ဆွေတို့အားလုံးဒီရည်ရည်အားလေးကိုတေချာလှုပ်ပါ။ကဲဆရာကြုံပြီးပြန်ပြောပြပါမယ်။အဲ့ဒါကဘာလဲဆိုတော့ဆရာတို့မြန်မာမှာဆို50နဲ့ချိတဲ့500နဲ့1000နဲ့ငါတို့လည်းတတောင်းနဲ့အဆက်ရှိတဲ့ငွေလေးတွေကိုဟောဆိုင်ရလေးမှာဟောလာဟိုပုံစံလေးနဲ့ပဲကတ်ကတ်ဆိုင်ရလေးမှာကတ်ကတ်အတိပဲကတ်ကတ်ဒုမဟုတ်လို့ရှိရင်ဟိုပတ်စံလေးတွေကိုခုချင်းစီရောအဲ့လိုတွဲလဲလေးပေါ့တရွက်ချင်းတရွက်ချင်းတရွက်ချင်းတွဲလဲလေးပဲထားထားမိတ်ဆွေတို့တင့်တင့်တယ်လို့ထားပြီးတော့ချိန်ဆွဲထားထွက်လာပြီးတော့မိမိရဲ့ဆိုင်အတွင်းမှာချိန်ထားတာကတ်ထားတာအိမ်အပေါက်မှာချိန်ထားတာကတ်ထားတာဒုမဟုတ်လို့ရှိရင်ဟိုမိတ်ဆွေရဲ့ဟိုအဲ့ကမ်းမှာကတ်ထားတာရတယ်တင်းတင်းနဲ့နေရာထားလို့ရတယ်တိုးတော့ဒါပြီးရတဲ့အခါနေတိုင်းတတိရတဲ့အခါပတ်စံလေးတစ်ယောက်ကိုကင်ဘာဒံလေးဖြစ်ဖြစ်ကင်ပြီးတော့ပတ်စံလေးနဲ့အဲ့ဒါလေးကိုပုတ်ကဲနေရမိတ်ဆွေလေးကိုငါ့ရှိလာအောင်ခေါ်လိုက်ပါအောင်ဆိုပြီးတော့ရိုက်ပုတ်ထိတွေ့ပြီးတော့ခေါ်လိုက်ပါထူးထူးခြားခြားဆွမ်းပြီးတော့ထူးထူးခြားခြားကောင်းတာကိုဆရာလက်ကောင်းကောင်းခတ်ပြောရဲပါတယ်ဒါကြောင့်ဆရာအနေနဲ့ဆရာမိတ်ဆွေယုံကြည်တဲ့မိတ်ဆွေတိုင်းလူတိုင်းကိုလှုပ်စေခြင်းကြောင့်ကိုတော့ဆရာအထူးတလဲဖော်ပြနေစရာမလိုပါဘူးဒါကြောင့်မလို့မိတ်ဆွေတို့ခဏရတာခဏရတာမြေအားလုံးငွေတက်ဖမ်းလို့အားလုံးမိသားစုစီးပွားရေးလူမှုရေးဆက်ဆံရေးအဆင်ပြေကြပါစေထို့အတူပဲဒီရဒီယာလေးကိုမိတ်ဆွေတို့ကြည့်မိတဲ့မိတ်ဆွေများမလုံမနေပဲအတတ်နိုင်ဆုံးယုံကြည်စိတ်နဲ့ကျေးဝန်စွာနဲ့လှုပ်ပါတကယ်ကိုစွန့်ပြီးတကယ်ကိုထူးခြားကောင်းမွန်တဲ့ရည်ရည်ကိုဆရာထားလောက်ပြောကြားဆရာမလိုလောက်အောင်ကိုမိတ်ဆွေတို့ထူးခြားလာပါလိမ့်မယ်ဒါကြောင့်ဆရာငယ်မိတ်ဆွေတွေအားလုံးယေရှုအများကြီးတင်ပါတယ်